ထိုင်းနိုင်ငံဖန်ကားမှာနိုဝင်ဘာလ19ရက်နေ့ကအိမ်မွေးတရိတ်ဆန်ပြပွဲကိုကျင်းပခဲ့ပါတယ်။လေးရက်တကျင်းပတဲ့အဲ့ဒီပြပွဲမှာတော့ဝင်ရောက်ပြသသူပေါင်း200ကျော်ရှိခဲ့ပြီးတော့ရှုံးငလေးများရှစ်ငလေးများနဲ့အိမ်မွေးသွေးအေးတတော်များအပါအဝင်စုစုပေါင်း အဲ့ဒီပွဲမှာတော့ချစ်စပွဲဘောလုံးတတံမွေနဲ့အတူဒေါ်လာ2800တန်နဲ့ပိုင်သွန်မွေကြီးကိုလည်းပရိသတ်များကအလွန်စိတ်ဝင်စားခဲ့တယ်လို့သိရပါရယ်ရှင်။